ဟာလေလုယာဖခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကတော့ရန်သူဝင်ပေါက်ကျွန်တော်တို့ဝင်ငှခဲ့တယ်ယောပေါက်မင်းကြီးဟာဖခင်စကားနားမထောင်ဘူးဖခင်အလိုတော်နဲ့မသွားဘူးအောင်မြင်တဲ့အခါမှာဖခင်လူမျိုးတော်ကိုလည်းဂယုမဆိုင်ဘူးနှုတ်ကပတ်တော်ကိုလည်းစောကားဖခင်ကိုလည်းစွန့်ဟာလားလှုပ်ချင်တာလှုပ်အဲ့တော့တစ်ဖက်မှာရှိတဲ့ရန်သူကသူ့နိုင်ငံရောက်လာတယ်သူတို့ရဲ့စီးတဲ့ဥစ္စာအလုံးသိမ်းသွားတယ်သူတို့ရန်ရှာတယ်နောင်တမရတဲ့အတွက်ကြောင့်နောက်ထပ်ရန်သူတစ်မျိုးထပ်ပေါ်လာတယ်ရေရောပေါင်သူ့ဒုက္ခပေးတယ်သေတဲ့အထိပဲသူ့ဘဝဝမ်းနဲ့ကြေကွဲပြီးနေအောင်ချုပ်ရတယ်ဒါပေမဲ့သိရမှာသူ့ရဲ့သားနန်းပြန်တက်ပြီရောပေါင်သေသွားတော့သူ့သားအဘိဓနန်းတက်တယ်ဆိုအဘိဓရဲ့အသက်တာမှာဘလို့အသက်ရှင်လဲနော်ဘလို့ရက်တည်တယ်လဲသူ့အဖေလိုပဲလားဒါမှမဟုတ်သူ့ရက်တည်မှုမှန်သလားဒါလေးတွေကျွန်တော်တို့လေ့လာမယ်ခဏဆုတောင်းရအောင်အဖဘုရားကိုရောကိုယေရှုတင်ပါတယ်ကိုရောယေရှုပြုတဲ့ဘုရားပါကောင်းမြတ်တဲ့ဘုရားပါကျွန်တော်တို့ပေါ်မှာဂရုဏာကြွယ်ဝတဲ့ဘုရားလမ်းပြတဲ့ဘုရားဖြစ်ပါတယ်ကိုရောကိုယေရှုတင်ပါတယ်ဘုရားရှင်ကိုရောနာမကိုချီးမြှောက်ပါတယ်တန်ရှင်သောဝိညာဉ်တော်ဘုရားကိုရောဆက်ပြီးတော့ပဲ့ပြင်ပါတမန်တရားကိုသွန်သင်ပါကျွန်တော်တို့ကိုအလင်းပေးပါကိုရောဘုန်းတော်လည်းထင်ရှားစေပါကြီးသောအမှုကိုလည်းဘုရားရှင်ပြုပေးပါလက်တော်ရဲ့အနံ့နဲ့အဖနာမတော်ချီးမြှောက်ပါ၏ဘုန်းတော်ထင်ရှားစေပါတခင်ရှုနာမ၌ဆက်ကပ်ပါတယ်ဖဖျားအာမင်အာမင်ရာဇဝင်ကျုပ်ဒုတိယဆောင်ခန်းကြီး73အပိုင်းငယ်1နဲ့2ကိုကျွန်တော်ဖတ်ပါမယ်ရေရောပေါမင်းကြီးနန်းဆန်း12နှစ်တွင်အဘိဓသည်ယေရုရှလင်မြို့၌မင်းပြု၍ယူဒပြည်ကို3နှစ်စိုးစံ၏မေတော်ကဂိဗာမြို့သားအောယေလ၏သမီးမာခါအမည်ရှိ၏ဣသရေလရဲ့ဘုရင်ရေရောပေါဖြစ်တယ်အဲ့ဒီအချိန်မှာယူဒရဲ့ဘုရင်ကအဘိဓသွားတယ်အဘိဓရောပေါရဲ့သားပေါ့အဘိဓဆိုဒီအဘိဓရဲ့အဖေရောပေါနဲ့ရေရောပေါကစစ်တိုက်ခဲ့တာလေစစ်တိုက်ခဲ့တဲ့အခါကျတော့အခုရောပေါသေသွားတော့သူ့ကိုစားသူ့သားအဘိဓတက်လာလေဣသရေလဘုရင်ရေရောပေါကလည်းပြန်စစ်ဖြစ်တာပဲစစ်တိုက်တာပဲနော်ဘာသူ့အဖေနဲ့လက်ထက်ကလေးစစ်တိုက်ကြတော့ခုသူ့သားတက်လဲစစ်တိုက်တာပဲအဲ့ဒါကိုနားလည်ရမယ်ဆိုတော့စစ်တိုက်တဲ့အခါမှာအဘိဓဘတ်မှာစစ်သူရဲ့ဘယ်လောက်ရှိလဲဆိုလို့ရှိရင်အပိုက်ငယ်3မှာအဘိဓသည်ရွေးချယ်သောစစ်သူရဲ့4သိန်းအဘိဓဘတ်မှာစစ်သူရဲ့4သိန်းရှိတယ်ပြီးတော့မှရေရောပေါင်ဘတ်မှာဘယ်လောက်ရှိလဲရေရောပေါင်သည်ရွေးချယ်သောစစ်သူရဲ့8သိန်းနဲ့စစ်ခင်ချင်းကြ၏ရေရောပေါင်က8သိန်းအဘိဓက4သိန်းနော်နှစ်ဆနော်ထပ်ချိုးกว่าတယ်နော်အဘိဓ4သိန်းပဲရေရောပေါင်က8သိန်းနှစ်ဆရေရောပေါင်ပုံအင်အားများတယ်သူတို့စစ်ခင်းချင်းကြစစ်ခင်းချင်းတဲ့အခါမှာဘာနားလဲဖို့လို့လဲဆိုရင်ဖယားသခင်ရဲ့အလိုတော်ကဘယ်လိုရှိတယ်လဲဒါကိုနားလဲရမယ်အဲ့တော့အပိုက်ငယ်ငါ့ကိုကျွန်တော်ဖတ်မယ်ဣသရေလအမျိုး၏ဘုရားခင်ထာဝရဘုရားသည်စားနှင့်ရှင်သောဗြိဉ္ဉ်အားဖြစ်ဣသရေလနိုင်ငံကိုဒါဝိဒ်သားတော်မြေးတော်တို့၌အစဉ်အပ်တော်မူကြောင်းကိုသင်တို့သိမှတ်သင့်သည်မဟုတ်လောကြည်ပါဖယားကဒါဝိဒ်စီမှာဂရုပေးခဲ့တယ်သင်ရဲ့သားစစ်မြေးဆက်ကိုငါဒီနေရာပေးမယ်ဘုရင်နေရာငါကောင်းကြီးပေးမယ်သင်သားတွေမြေးတွေမလိမ္မာရင်လူကိုဆုံးမတယ်လို့ငါဆုံးမမယ်နော်သူတို့ဘက်မှာငါရှိမယ်ဆိုဖယားလူတော်ကဘယင်ဘယ်သူလောက်ရမလဲဆိုရင်ဒါဝိဒ်ရဲ့သားစဉ်မြေးဆက်ဘယင်လောက်ရမယ်အဲ့နေရာဝင်မလို့အောင်ဒါဖယားလူတော်ပဲဟုတ်ပြီလားဖယားလူတော်ပဲဒါဆိုရင်ဒါဝိဒ်မရှိတော့ရှောလမုန်တက်တယ်ဒါဖယားလူတော်ရှောလမုန်မရှိတော့သူ့သားယောပေါင်တက်တယ်ဒါဖယားကြံစီပဲဘာလဲဖယားဂတိပေးထားတဲ့ဒါဝိဒ်မှာဟုတ်လားကဲယောပေါင်မရှိတော့အဘိဓနန်းတက်တယ်ဒါဖယားကြံစီပဲလေဒါဖျားအကြံစီပဲအဲ့တော့ဖျားရဲ့အကြံစီကိုတွားပြီးတော့မဖြတ်ရအောင်တွားမဖြတ်ရအောင်ဖြစ်ချင်တော့အဲ့မှာတစ်ဖက်ရန်သူကရေရောပေါင်အဲ့ဒီရေရောပေါင်ရဲ့အမားကဘာဖြစ်လဲသူဘာသွားတယ်လဲသူ့ရဲ့အမားကိုကြည့်အောင်ဟုတ်ပြီနော်ဖျားကဒါဝိဒ်ကိုဂတိပေးတယ်ဒါဝိဒ်မရှိရှောလမုန်မရှိရောပေါင်မရှိအဘိဓဒါဖျားအကြံစီလေးကသွားတာဆိုတော့တစ်ဖက်ကရေရောပေါင်မင်းကဒီဘယင်ကသူဘာမှားမိလဲကြည့်အောင်ဖယားနဲ့မဆန့်ကျင်ဖို့လိုတယ်နော်ဒါပေမဲ့သူဘာမှားတယ်ကြည့်အောင်အငယ်6တို့ရာတွင်ဒါဝိဒ်သားတော်ရှောလမုန်၏ကျွန်
နေဘက်ဤတာရေရောပေါင်သည်မိမိအရှင်ကိုတစ်ဖက်ထ၍ပုံကန်လေပြီအေးပထမဆုံးကရေရောပေါင်ကဒါဝိဒ်အမျိုးရဲ့တစ်ဖက်ကနေထပြီးပုံကန်တယ်ဒါဝိဒ်အမျိုးဘက်မှာနေရမယ်လေသူ့ရဲ့တစ်ဖက်မှာမနေရဘူးလေဟုတ်လားဖះကြံစီကအဲ့လိုရှိတယ်တစ်ဖက်မှာသွားနေပြီးတော့ပုံကန်တော့အဲ့ဒါရေရောပေါင်ကဖះအလိုကိုစန့်ကျင်တယ်လို့ခေါ်တယ်ဖះအလိုကဒါဝိဒ်အမျိုးဘက်မှာပဲဖះကောင်းကြီးပေးမယ်သူ့တို့ကိုဘယင်နေရာမှာထားတယ်ဆိုတော့ तू ကရေရောပေါင်ဒါဝိဒ်အမျိုးရဲ့တစ်ဖက်ကနေပုံကန်မှုလုပ်တယ်ဆိုတော့ဖះအလိုတော့ तू ဘာလုပ်တာလဲစန့်ကျင်တာအဲ့ဒါ तू အမှားဒုတိယအမှားဘာလဲအပိုက်ငယ်6ရှောလမုန်သားယောပေါင်သည်အသက်ငယ်၍သဘောနူးညံ့သောကြောင့်မစီတားနိုင်သောအခါလျက်ပေါ်သောသူအတ္တမလူတို့သည်ရေယောပေါင်ထံမှစုဝေး၍ယောပေါင်မင်းတစ်ဖက်၌ကိုခိုင်ခန့်စေကြ၏ဒုတိယအမှားနော်ဒုတိယအမှားရေယောပေါင်ရဲ့အမှားကရှောလမုန်ရဲ့သားယောပေါင်ဟာအပြောဆိုမတတ်လို့တိုင်းပြည်ရွရွတဲတဲဖြစ်သွားတယ်အဲ့ဒီအချိန်မှာဒီနေဘက်ရဲ့သားရေရောပေါင်ကပါလေအိုး तू ဘာလုပ်လဲဆိုသူ့ကို तू ခိုင်ခန့်စေတယ်ဘယ်ဘက်မှလဲအဲ့ဒီရောပေါင်ရဲ့တစ်ဖက်ကနေကိုခိုင်ခန့်စေတယ်ဒါသူ့အမှားဖြစ်တယ်ရောပေါင်ကဒါဘုရားအလိုတော်ပဲလေဟုတ်တယ်မလားဒါပေမဲ့ရောပေါင်ရဲ့တစ်ဖက်ကနေကိုခိုင်ခန့်စေတယ်ဆိုတာဒါမလုပ်ရဒါသူ့ရဲ့အမှားပြန်တိုက်ခိုက်ဖို့အတွက်ပေါ့နော်ပြန်အကြံစီရှိတဲ့ရောပေါင်ဘက်မှာသူရှိရမှာအဲ့ဒါကိုရောပေါင်ရဲ့တစ်ဖက်ကနေပြန်ခုခံဖို့တိုက်ခိုက်ဖို့ကိုခိုင်ခန့်စေတယ်ကိုအင်အားပြန်မွေးတယ်နော်ဒါမျိုးမလုပ်ရဘူးဒါသူ့ရဲ့အမှားနံပါတ်3အမှားပိုင်းငယ်8ယခုလေတင်တို့သည်ဒါဝိဒ်အမည်၌ရှိသောထာဝရဘုရားဤနိုင်ငံတော်ကိုစီးတားမိဟုကြံစီကြသည်တကားသင်တို့သည်များပြား၍သင်တို့ဖျားအရာ၌ရေရောပေါင်လှုပ်သောနွားတငယ်တို့လည်းရှိကြ၏တကယ်တမ်းဆိုရင်ရေရောပေါင်ရဲ့အမှားကနွားတငယ်ရုပ်တွေထားပြီးကိုးကွယ်တာသူလှုပ်တာနွားတငယ်ရုပ်မလှုပ်ရဘူးလေအသက်ရှင်တဲ့ဖျားရှိတယ်လေဖျားနေရာမှာနွားတငယ်ရုပ်နဲ့အစားထိုးလိုက်တာဖျားကိုဖယ်ပြီးမှနွားတငယ်ရုပ်ကိုထားလိုက်တာအဲ့ဒါသူ့ရဲ့ပါလေနံပါတ်3အမှားနော်နောက်နံပါတ်4အမှားပြောမယ်အပိုက်ငယ်6ကျွန်တော်ဖတ်မယ်တင်တို့သည်ထာဝရဘုရားခန့်ထားတော်မူသောယေပရောဟိတ်အာယုံအမျိုးနှင့်လေဝိအမျိုးသားတို့ကိုနှင်ထုတ်၏ဖယားကအာယုံအမျိုးလေဝိအမျိုးအဲ့ဒါဘုရားခန့်တာဘာလို့ဖို့လဲအမှုတော်ထမ်းဖို့အဲ့ဒါဘုရားခန့်တာအဲ့တော့အမှုတော်နဲ့ပတ်သက်ရင်ယေပရောဟိတ်အမျိုးလေဝိအမျိုးကိုဘုရားခန့်တယ်တိုးတော့အဲ့ဒါကိုရေရောပေါနှင်ထုတ်တယ်အဲ့ဒါနောက်အမှားတစ်ခုပဲအဲ့ဒါနံပါတ်4အမှားပဲဖယားကယေပရောဟိတ်နဲ့လေဝိကိုထားတယ်ရေရောပေါမောင်းထုတ်ပလိုက်တယ်အဲ့သူ့ရဲ့နံပါတ်4အမှားနံပါတ်5အမှားကဘာလဲเนาะဆက်ဖတ်မယ်နှင်ထုတ်၍တပါးအမျိုးသားထုံးစံအတိုင်းကိုအဖို့ယေပရောဟိတ်တို့ကိုလှုပ်ကြပြီမဟုတ်လောကိုအတွက်ပါလဲယေပရောဟိတ်တွေတီးတန့်ပြန်လှုပ်တာလှုပ်လို့မရဘူးဖျားခန့်ထားတဲ့လူကိုတင်ဝခံရမှာဟိုယေပရောဟိတ်နဲ့လေဝိကိုမောင်းထုတ်ပြီးအဲ့ဒီနေရာမှာတပါးအမျိုးသားတွေထုံးစံအတိုင်းရှောက်ပြီးယေပရောဟိတ်တွေပါတွေရှောက်မထားရဘူးအဲ့ဒါတွားထားတော့အဲ့ဒါသူ့ရဲ့အမှားဖြစ်သွားတယ်ဆိုဝိညာဉ်ရေးရမှာဖယားနီလန်းနဲ့စัจကျင်တဲ့တစ်ဖက်မှာရှိရင်အဲ့ဒါကိုယ်အမှားပဲဖယားလုတ်ခိုင်းတာနဲ့စัจကျင်ဘက်လုတ်ရင်ကိုယ်အမှားပဲဝိညာဉ်ရေးရသူဟာသူတပါးအမျိုးသားထုံးစံအတိုင်းယေပရောဟိတ်တွေကိုရှောက်ခန့်အဲ့ဒါသူ့ရဲ့အမှားဖြစ်တယ်သူတစ်ချိန်ထဲမှာဒီလိုမှားနေတဲ့အချိန်မှာသူ့လောက်အင်အားမရှိအဘိရာရှိအဲ့ဒါကဘုရားစကားနားမထောင်နဲ့ယောပေါင်ရဲ့သားနော်အဘိရာနန်းတက်ပြီနော်အဲ့အဘိရာအင်အားနည်းတော့လေသူဘလို့ရက်တီလဲကြည့်အောင်နော်ရေယောပေါင်ကဘုရားနဲ့စန့်ကျင်ဘက်မှာရက်တီနေတဲ့အချိန်မှာအဘိရာဘလို့ရက်တီလဲအပိုက်ငယ်30ဘုရားကိုမစွန်အဘိရာကဘလို့ရက်လဲဖယားနဲ့ပတ်သက်ရင်ဖယားကိုဘရောမစွန်ထာဝရဘုရားကိုမစွန်ထိုဖယားသည်ငါတို့၏ဘုရားသခင်ဖြစ်တော်မူ၏ဖယားကိုဝန်ခံတယ်နော်အဘိရာနံပါတ်1ပါလဲဖယားကိုဝန်ခံတယ်ဖယားကိုဝန်ခံတတ်တယ်ဆိုတာကိုနားလည်ရတယ်
နံပါတ်3ဆက်ဖတ်မယ်နော်ထာဝရဘုရား၏အမှုတော်ကိုထမ်းသောယေဘရဟိတို့သည်အာယုံအမျိုးဖြစ်ကြ၏လေဝိသားတို့သည်လည်းမိမိတို့အမှုကိုစောင့်နေကြ၏အဘိဓအာဝန်ခံထားလေယေဘရဟိဘုရားခန့်တဲ့အာယုံမျိုးရလာတဲ့ယေဘရဟိလေဝိသူတို့ကိုအမှုထမ်းနေရမှာထားတယ်မဖြုတ်ဘူးရေရောပေါ်အောင်မောင်းထုတ်တယ်တိုးတော့အဘိဓကသူတို့ကိုအမှုထမ်းတဲ့နေရာထားတယ်ယေဘရဟိမျိုးလေဝိမျိုးဘုရားခန့်တဲ့အတိုင်းအဲ့နေရာမှာထားတယ်အဲ့ဒါသူ့ရဲ့ယက်တီမှုပြီးတော့မှနောက်တစ်ခုဘာလုပ်လဲဆိုတော့အပိုင်းငယ်7ထာဝရဘုရားရှိတော်၌မိရှုရာရင်းနှင့်နန္တာပေါင်းကိုနှစ်တိုင်းညဦးတိုင်းမိရှုကြ၏ဘာလို့လဲမိရှုရာရစ်နန္တာပေါင်းအဲ့ဒါကိုမိရှုတယ်နက်တစ်ခါညဦးတစ်ခါဒါဆိုရင်အဘိဓာမိရှုရာရစ်ပူဇော်တယ်နန္တာပေါင်းပူဇော်တယ်သူရဲ့ယက်တီမှုမှန်တယ်နော်အဲ့ဒါသူရဲ့ယက်တီမှုမှန်တယ်ဆက်ဖတ်မယ်တန်ရှင်းသောဇပွဲပေါ်မှာရှေ့တော်မုတ်ကို၎င်းညဦးတိုင်းထွန်းเสียဖို့ရွှေမိခုံနဲ့မိခွက်ကို၎င်းပြင်ဆင်ကြ၏ဇပွဲစီစဉ်ထားပေးတယ်ပြီးမှဗာလဲမိခွက်တွေပြင်ထားပေးတယ်သူကလေအဲ့ဒါတွေကိုလှုပ်စေတယ်ယေဘရဟိတွေလေဝိတွေကိုဗာလဲမိကုံထိုင်နေထားမိခွက်တွေထားပြင်ဆင်စေတယ်နော်ရှေ့တော်တင်တဲ့ဇပွဲတွေထားရှေ့တော်မုတ်တွေထားအဲ့ဒါတွေကိုသူ့နေရာနဲ့သူပြင်ဆင်စေတယ်ပြီးသွားမှငါတို့သည်ငါတို့ဘုရားခင်ထာဝရဘုရားဤအမှုတော်ကိုစောင့်ကြ၏ဘုရားနဲ့ပတ်သက်လာရင်အမှုတော်စောင့်စေတယ်လေဝိထားမိခွက်ထားတယ်ရှေ့တော်မုတ်တွေနဲ့ဇပွဲထားတယ်ရှေ့တော်မုတ်ထားတယ်ယေဘရကိုဝန်ခံတယ်ဘုရားကိုမစွန့်ဘူးအဲ့ဒါဆိုတော့ရေရောပေါင်ရဲ့လုံဆောင်ရက်ကတော့ရက်တီမှုကတော့မှားတယ်ရေရောပေါင်ရဲ့ရက်တီမှုကမှားတယ်ယေဘရဟိတွေမောင်းထုတ်လေဝိတွေမောင်းထုတ်လေဝိမဟုတ်တဲ့ယေဘရဟိမဟုတ်တဲ့လူတွေကိုယေဘရဟိနေရာဟလာပြီးတော့အဘိဓာဒါဝိဒ်မျိုးပဲယောဘောင်ဒါဝိဒ်မျိုးပဲအဲ့ဒါကိုသူကဝန်မခံသူတို့ရဲ့တစ်ဖက်ကနေသူတို့ကသူတို့အင်အားတိုးအောင်လုပ်ပြီးပြန်တိုက်ခိုက်ပြီးမှပါလဲနွားတငယ်ရုပ်တွေလုံးဖျားနေရမှာအသက်ရှင်တဲ့ဖျားနေရမှာနွားတငယ်ရုပ်နဲ့အစားထိုးအဲ့ဒါရေရောပေါင်ရဲ့အမှားဒါသူ့ရဲ့ရက်တည်မှုဝိညာဉ်ရေးရမှာတော့ချက်တော်ကြီးကိုမောင်မှာရက်တည်မှုမှာမားပါစေနဲ့ရက်တည်မှုမှာမားပါစေနဲ့အဘိဓာကြတော့အင်အားတော့ရေရောပေါင်တော့မတောင်းပါဘူးတိုးတော့ဘာပဲဖြစ်ဖြစ်လေဝိထားတယ်ယေဘရဟိထားတယ်သူစိတ်ကြိုက်မဟုတ်ဘုရားသခင်ထားတဲ့အတိုင်းเนาะဘုရားခန့်ထားတဲ့အတိုင်းလေဝိယေဘရဟိသူထားတယ်သူတို့ကိုဝခံတယ်နန္တာပေါင်းမိရှုခိုင်းတယ်မိရှုရရေးပူဇော်တယ်နည်းနည်းတစ်ခါညာဦးတစ်ခါကောင်းကောင်းလုပ်တယ်เนาะသူကအဲ့ဒီအပြင်ဘာလုပ်သေးလဲဆိုသူတို့ကိုအမှုတော်ဆောင်စေတယ်အမှုဆောင်နေရမှာထားတယ်မောင်းမထုတ်ဘူးအဲ့ဒါပြီးတော့မှသူတို့ဖះကိုလည်းမစွန့်ဘူးဖះကိုဝန်ခံတယ်ဒါငါတို့ရဲ့ဖះသခင်ဖြစ်တယ်ဝန်ခံတယ်ဒါကအဘိဓာကတော့လုံရက်မှန်တယ်ရက်တီမှုမှန်တယ်အဲ့ဒီအချိန်မှာတပြိုင်တည်းပါဖြစ်တယ်လေအပိုက်ငယ်73ရေရောပေါင်သည်ယူဒလူတို့နောက်၌မထင်မရှားတက်ချီစေ၍လာပြီရေရောပေါင်လေးတိတ်လေးမတိမတာယူဒလူနောက်ကနေယူဒလူစော်မလို့စစ်ချီသွားတာမတိမတာလေးစစ်ချီတယ်တက်ကိုဝိုင်းကြ၏အားလုံးယူဒတက်ကိုဝိုင်းပလိုက်အင်းအားနေပါတယ်ယူဒတက်က4သိန်းပါသူက8သိန်းအင်းအားတောင်းတယ်အဘိဓာအဖေလက်ထက်တည်းကသူကတွယ်နေတာအခုအဘိဓာလက်ထက်မှာလည်းပြန်တွယ်တော့မယ်ဒါမျိုးလုပ်တယ်မလုပ်ရဘူးရက်တီမှုမှားတယ်လှုပ်ဆောင်ချက်မှားတယ်အဲ့ဒီအခါကျတော့အပိုက်ငယ်14ယူဒတွေပါလှုပ်တယ်လူတို့သည်ပြန်ကြည့်တော့အခါစစ်မှုဝိုင်းမိသည်ကိုမြင်လေရောပေါင်ဖွဲ့နော်စစ်တပ်ဝိုင်း
ထာဝရဘုရားကိုဟစ်ခေါ်၍ယေဘရဟိတို့သည်လည်းအဘိဓရဲ့အဖွဲ့တွေကမလုပ်နဲ့ထာဝရဘုရားကိုအော်ဟစ်တယ်တကယ်ပဲကျွန်တော်တို့ရဲ့အသက်တာထဲမှာလည်းဒါနားလည်ဖို့လိုတယ်နော်ရေးရမှာဘာပဲဖြစ်ဖြစ်ရက်တည်မှုမမားပါစေနဲ့တစ်ဖက်ကလူကအင်အားဘလောက်တောင်းရနဲ့ဘုရားနှုတ်ကတော်မှာဖြစ်ပါစေအင်အားတောင်းတဲ့ဘက်မှာပါရအောင်အင်အားနည်းတဲ့ဘက်လည်းမနေရအောင်တောင်းတာနဲတာအရေးမကြီးဘူးဖယားနဲ့ပတ်သက်ရင်ဖယားနဲ့နှုတ်ကပတ်တော်ကိုခံကြပါဖယားနဲ့နှုတ်ကတော်တကယ်ပဲရက်တည်မှုနှစ်ခုကိုဒီမှာခွဲခွဲခြားခြားတွေးရေရောပေါင်ရဲ့ရက်တည်မှုကတော့မှားတယ်ပြီးတော့မှအဘိဓာရဲ့ရက်တည်မှုကမှန်တယ်ရက်တည်မှုမှားတဲ့လူက8 သိန်းနဲ့တိုက်တယ်ရက်တည်မှုမှန်တဲ့လူက4 သိန်းပဲရှိတယ်ဟိုကစစ်လာတိုက်တယ်ဒီဘက်ကဘာမှမလုပ်နိုင်ဘူးအင်အားနည်းတယ်ဖျောက်ပဲဘာဖြစ်လဲအာကိုတယ်တော့နော်အကျဉ်းကဲပါတယ်တိုးတော့ကိုအလှည့်ကြတော့ပြန်ပြီးရက်တည်မှုပြန်တဲ့ရအောင်ပြန်မှန်ရအောင်အဲ့တော့ဒီတစ်ဘက်ကတော့ရက်တည်မှုမှားတဲ့ရေရောပေါင်နဲ့ရက်တည်မှုတဲ့မှတ်သွားတယ်မှန်သွားတဲ့အဘိဓအဲ့ဒီအကြောင်းဝင်ငှပါတယ်ကျွန်တော်တို့ဟာရေရောပေါင်လူမဖြစ်ပဲအဘိဓလူဖြစ်ပါအခြေအနေမျိုးမျိုးကြောင့်ကျွန်တော်တို့ပြန်ခုခံဖို့ရန်သူကိုခုခံဖို့အင်အားမရှိပါဘူးတိုးတော့ဘုရားခင်ကိုအိတ်ခေါ်တယ်ဘုရားကိုခေါ်တတ်တယ်နော်အဲ့ဒီပုံမှာဘုရားခင်ကထူးခြားတာလုပ်ပြီးမယ်နောက်တစ်ပတ်ကျပတ်တူးနော်အဲ့ဒီဟာလေးပြောမယ်ဟုတ်ပြီလားဒီတစ်ပတ်တော့ရက်တည်မှုအမှားနဲ့အမှန်နော်ရက်တည်မှုအမှန်ဘာလဲသိပါမှန်တဲ့လူဘလို့အကျိုးရမလဲရက်တည်မှုမှားတဲ့လူဘာဖြစ်မလဲနော်ရက်တည်မှု2 မျိုး2 ဦးပေါ့နော်ရက်တည်မှု2 မျိုး2 ဦးဘလို့ရက်တည်သွားကြလဲမှန်တဲ့လူကတော့မှန်တဲ့အလျောက်ဘလို့အကျိုးတွေရမလဲနောက်တစ်ပတ်ကြည့်ရအောင်မှားတဲ့လူလည်းမှားတဲ့လျောက်ဘလို့ဆုံးရှုံးမလဲနောက်တစ်ပတ်ကြာရင်ကြည့်ရအောင်ဒီနေ့တော့ကျွန်တော်အတူတူကဒီလောက်ပဲဝင်ငှတယ်ဆိုတော့အရောက်တိုင်းအသက်တာတွေကိုစက္ကပ်စီခြင်းနဲ့ရက်တည်မှုမမှားတဲ့ဖို့ရက်တည်မှုမှန်ဖို့အသက်တာတွေကိုစက္ကပ်ရအောင်နော်ဆုတောင်းရအောင်အဖဖေဟာကိုရောကိုယေရှုတင်ပါတယ်ကောင်းမြတ်လွန်းတဲ့ကိုရောယေရှုပြုလွန်းတယ်ကျွန်တော်တို့ကိုချစ်တဲ့ဖခင်ဂရုဏာမကုန်တဲ့ဖခင်ကိုရောကိုယေရှုတင်ပါတယ်ဖခင်ရှင်ကျွန်တော်မဆာတတ္တတိတိကိုအနံပါတယ်ဒီနေ့ကျွန်တော်တို့ဟာရေရောပေါင်လို့ရက်တည်မှုမှားတဲ့သူမဖြစ်ပါမိအကြောင်းဒီနေ့နှိုးဆော်ခြင်းခံရလို့ယေရှုတင်ပါတယ်ဖခင်သခင်အဘိဓာလို့ရက်တည်မှုမှန်ကန်တဲ့သူကျွန်တော်တို့ကိုဖြစ်စေပါယေရှုပြုတော်မူပါအရှင်ယေရှုနာမ၌ဆုတောင်းပါတယ်ဖခင်အာမင်အာမင်ဘုရားလူကိုနှုတ်ဆက်လိုက်ရက်တည်မှုမှန်ပါစေအာမင် God bless you